မင်္ဂလာပါဆရာသမီးချင်းများလို့နော်ဒီမှာကီယမီပြဿနာနော်ဒါတော့ပါမျိုးစားလဲယာမဟာမျိုးစားနော်အဲခုနလိုမျိုးပဲတွေ့လားဒီမှာကီယမီကတော့ကီယလုပါတယ်ကီယတိပါတယ်ကီယနိပါတယ်ကီယတော့ပါတယ်ကီယလေးပါတယ်တွေ့လားအဲဥပမာကီယမီပြဿနာကိုမီးမလာဘူးမီးမလိမ့်ဘူးဆိုရင်တော့သူ့လောင်းဘက်မှာသွားလဲဘက်မှာလာတာလဲဟုတ်လားသိရမယ်ဆိုင်ကြပါဆိုင်ကြမျိုးစားပြီးပြီအကုန်လုံးတူတဲ့မိကျိုးရမတူเนาะဒီမှာเนาะအာဒီမှာဘက်တလီယာကိုတော့မှာရောက်တယ်ဒီမှာเนาะယာမဟာမျိုးစားဒီမိထွဲကျိုးကတော့အပေါင်ကျိုးကတော့အညုံเนาะဟွန်ဒါခုနဟွန်ဒါကတော့အမဲဒီမှာအနှုတ်ကျိုးအနှုတ်ကတော့ခလုံးမှာဝင်တယ်ဒီလိုမျိုးတွေ့တာအာဒီမှာကျွန်တော်ရေးထားပေးတယ်ကီယာလို့ယာမဟာတော့မိုးပြကီယန်တိဖြူကီယနေပေါင်းရောက်ကီယာတော့ဝါဖြူကီယာလေးပြဖြူเนาะโอเคဒီမှာကျွန်တော်စိန်ပြပေးမယ်ဥမာဆိုင်ကတစီလာတယ်ကီယာမီပြဿနာရှိတယ်เนาะအာကီယာမီပြဿနာကိုလာတယ်ကီယာလို့ပြဿနာလားတေးလားနေလားသုံးလားလေးလားเนาะဥမာကီယာလို့မီမလိုင်းတလို့နော်တီးမဆိုင်နေမဆိုင်သုံးမဆိုင်လေးမဆိုင်နော်ကီယာလူပဲကြည့်ရမယ်အာမီလုံလဲလိုက်မီလုံလဲမီလုံကြည့်မရမီဂျိုးနှချိုးကြည့်ရမယ်နှလောင်းသွားနေတော့ဟိုးတချိုးကိုတော့မှသွားတယ်တလောင်းတွေ့လားဟိုးတချိုးကိုဒီမှာခလုတ်မှဝင်တယ်နော်ဆိုင်ကနေစီနဲ့တချီဒီလိုပုံစံတွေ့မယ်နော်ခလုတ်နော်ကီယာမီခလုတ်ပါတယ်နော်အာသူကဟိုးဆက်အဘေးမှာနေတယ်ဘဲဘဲမှာနော်ဒီမှာဒီခလုတ်ကတော့ဟိုးဆက်အဘေးမှာဘဲဘဲမှာနေတယ်โอเคဥပမာအဲဆရာကျွန်တော်ကီယာမီကီယာတိမီမလာဘူးဆရာဘယ်လိုလုပ်မလဲเนาะမီလုံချိလိုက်မီလုံလဲမရရင်တော့မီမီဂျိုနဂျိုချိရမယ်နှလောင်းသွားတယ်ဘက်တလီယာကိုသုံးမှာအလောင်းလာတယ်အနှုတ်ဂျိုကိုခလုံးမှာလာတယ်เนาะကီယာသုံးလဲတူပဲဘက်တလီယာကိုသုံးမှာလာတယ်အမှတကယ်သွားတော့တဂျိုထဲပဲသူတို့ဟိုအထဲမှာပဲသူတို့ပူထားတယ်လေဒီလိုဒီလိုပုံစံလေဒီလိုပုံစံเนาะဒီလိုပုံစံပူထားတယ်เนาะကီယာလေးလည်းတူပဲเนาะဒါတော့ဒီမှာတော့အနှုတ်ဂျိုးဒီမှာတော့အပေါင်းဂျိုးမီပြဿနာတော့ပါဖြီးလင်ရတာလည်းသိလားအဲဘက်တလီအပေါင်းတော့ပဲလာတယ်เนาะဆိုင်ကယ်တော့เนาะအာဆိုင်ကယ်တစီကတော့အာဘက်တလီကိုအပေါင်းတော့ပဲလာတယ်เนาะဘက်တလီတလို့ပဲဘက်တလီမပါရတော့မီမလာတော့ဒါတော့ယာမဟာမျိုးစားအမတကယ်တော့ပါဆိုင်ကယ်မျိုးစားပြီးပြီပေါ့အိုင်ဘေးတရုတ်ဘေးပြီးနော်ဘေးကြပောင်ဘေးကလာဘေးကလို့တူတယ်နော်